William ก็တော့ကို William ก็တော့ဆိုရဲ့သူကဒီတိုးဆောင်လေးပါကြီးတိုးဆောင်အရင်လောက်တော့တိုးဆောင်လေးဆိုသူကအရင်ကောင်းတယ်ဒါပေမဲ့ကျွန်တော်ဟောပေါ့နော် sorry နော်ဘယ်တော့အဲ့ဟိုကျွန်တော်ဘယ်မထင်လာတာကျတော့ရင်းတော်လေးအရင်ကောင်းတယ်ရင်းတော်လေးအရင်ဘယ်လိုမှလုံနိုင်တယ်ပေါ့နော်ဆိုတော့အော်မိုက်တယ်ပေါ့နော်အဲ့ဟိုဘယ်လိုမှလဲသူကကျတော့ဒီ acting နဲ့ sorry singing နဲ့ဒီကတာဘာလဲသူကအရင်ကျွမ်းတယ်လေဆိုတော့ acting ကျတော့โอเคเนเน่ work load มาทีนะだめもほぶじゃ。ねとれあれとかね。いや、とあれりとちょっとサプライズしてるわเนาะ。なおぴょだばべ、ばま対サプライズもしばお。とろはろ、まぴょ、とろはろロンはほぶめ。コーデンはろ、ウィリアムとはちょっとベストフレンドま。ちょっと帮来9年しばわเนาะ。帮来そうだ、ほろ帮来もろ、天然に帮来。9年しとばび。とはベイをあめらんサポートをばれ。ベイはベイせでもじゃお。အဲ့မဲ့သူအမြဲတမ်းဖုန်းဆက်တယ် bro ဘာမှမဖြစ်ဘူးငါတို့လည်းအခုချိန်ဒီပြောခန့်နေရတော့မယ်ဘာလို့မလဲအမြဲတမ်းပြောရအမြဲတော့ compare လုပ်ပြရပါတော့ကျွန်တော်မကြည့်ငါတို့ကြည့်အခုချိန်ဒီပြောခန့်နေရတော့မယ် bro အခုမှစတာအေးစေးလာအောင်မအများကြီးလို့အမြဲပြောရပါတော့ရင်းရတော့ဆိုလို့ရှိရင်လည်းတော့တော့ကျတော့အမြဲဟို motivation type တော့မဟုတ်ဘူးဒါမဲ့သူကအမြဲတမ်းပိတ်သချင်းနေဆိုနားထောင်ပြောဟာမင်းကွာလုံးဝ genius အဲ့လိုမျိုးအမြဲအားပေးပါတော့ဆိုတော့သူကတကယ်ချစ်ဖို့ကောင်းပါလိမ့်မယ်ပါတော့လို့ပညာလို့ဘို့စပြီးဒီမှာကြောင်းတက်ထဲကဒီ Laurel Art Academy မှာကျွန်တော်နဲ့ကိုဝင်နဲ့စတွေ့တာအဲ့ဒီမှာကျွန်တော်ကပီယာနိုလေးစတီးတဲ့တုန်းပဲရှိသေးတယ်ပီယာနိုလေးတီးပြီးတော့ One I Was Your Man ဆိုတဲ့သင်းလေးကိုဆိုရချင်မှာ तू က live ဆိုတာအဲ့ကျွန်တော်တို့ပထမဆုံးတွေ့နေတယ်ဒီမှာ तू ကအာ तू ဟာတဲ့ညီလေးကစနေတီးရအောင်ဖြစ်တယ် तू ကဘေးထဲမှာလာထိုင်ပြီးဆိုတာအဲ့မှာကျွန်တော်စကားပြီးစကားပြောပြောတာအော်အဲ့ဒီကနေစားခင်းလာအဲ့မှာစားပြီးတော့ကျွန်တော်ရေးစားစကားပြောမဟုတ်ပါဘူးစားပြီးတော့ဟောပေါ့နော်ပေါင်းပြသွားပါဘောနော်ဟုတ်တယ်ဘောသူတို့ triplet ခရေက triplet ထဲကtriplet လောက်တော့ဆိုလို့ရှိရင်တော့ကိုယ်လည်းနဲ့ကျွန်တော်အဆက်သက်ပြတ်သွားတယ်နော်။ဘာလို့ပြတ်သွားလဲဆိုတော့သူလည်းနားလေပါအလုပ်တွေအရန်ရှုံနေပါလေ။ triplet ကိုတယောက်ထဲသူတို့၃ယောက်ထဲလောက်တာဆိုတော့ပါ။ပြီးတော့မှ project key ဖြစ်သွားတော့မှအဲ့တော့ graduation ပြောနေနေတယ်ဆိုတော့စကားပြန်ပြောပြတာ။ဟာ bro တွေ့ရဲ့ဘာဖြစ်နေကြဖြစ်နေပြောနေနေတယ်မှာစကားပြန်ပြောပြတာပေါ့နော်အဲ့လိုမျိုးပေါ့နော်။ဆိုတော့ yes သူတို့ဆိုလို့ရှိရင်လည်းကြည့်ခဲ့။ကိုရီးယားမှာသူတို့ပြိုင်နေနိုင်ဝါတယ်အခုဆို project key ဆိုပြီးဖြစ်သွားပြီလေ။ဘလောက်ကောင်းလဲအဲ့လိုမျိုးလေ။ဟုတ် yeah ဒါမဲ့ကိုဟိုသူတို့ကကြောတခုပါကောင်းလဲဆိုတော့ဟိုလိုမဲ့ကျွန်တော်အမြင်မှာပြောပါတော့အရင်မပြောလဲပါဘူးအဲ့ကျွန်တော်အရင်လေးစားတယ်အဲ respect တကယ်ရှိပါတယ်ဘာလို့လဲဆိုတော့ဟိုနာမည်ကြီးဝိုင်းပြီဆိုပြောတယ်အဲ့လိုမရှိဘူးအပြင်မှာတွေ့လို့ရှိရင်လည်းအားရောအဲ့လိုမျိုးပဲနော် AC ပဲဟုတ်ဟုတ်တယ်အော်ဟုတ်တယ်တကယ်နော်ဟုတ်တယ်ကိုလန်ဆိုလို့ရှိရင်အမေစုတတူထိုးထားတာလေဟာအားကြတာဘောဘာလို့လဲဆိုတော့ဒါအမေစုကိုလန်ချီးကျူးရယ်ဆိုတာဒါနင်းမှာတိတိလေးမှမဟုတ်တာတင်မလားဒါဘောမှာဟိုပြန်ပြောလို့ရှိရင်ရှင်လို့မရတဲ့စုတစ်ခုရတာလို့ပဲလေနော်ဟို trophy ထဲမှာတော့ထည့်လို့မရဘူးဒါပေမဲ့လေဟိုဘာမှတော့ပြောစရာမလိုဘူးလေအမေစုကကိုရီကို recommendation ပေးရအမေစုကကိုရီကိုဟိုနော်စောင့်ရှောက်နေဆိုရက်တော်ပြီလေ